စာလီစော့ပါဒီကနေ့ဇူလိုင်လ6ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုသမတင်စာတွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ပေါင်တော်ကမစနေသေးတွေမှာရခိုင်တွင်ဈေးဝယ်ဒေါ်လာခွင့်ကိုစစ်ကောင်စီကကန့်သတ်လိုက်တဲ့သတင်း ANP လူငယ်ကောင်းဆောင်ဟောင်းကိုကံပါရီကိုစစ်ကောင်စီကအကြမ်းဖက်ဥပဒေပုံမှာ50ညနဲ့ပထမဆုံးအကြိမ်ရုံးထုတ်တဲ့သတင်းနဲ့ပုံနာကျုံရုံးကိုစစ်ပေးဆောင်စခန်းပါနေထိုင်ကြတဲ့စေကျော်သက်အွေဇနီးမောင်နှံတယောက်ဟာလက်ထပ်ပြီး9ရက်လောက်အကြာမှာကျိုးဆဲချတည်ဆုံသွားခဲ့ကြတဲ့တဲ့တင်းဒီအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တဲ့တင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။မောင်တော်မျိုးပေါ်ကမွတ်စလင်ဈေးတွေဖြစ်ကြတဲ့မြို့မကငင်းတန်းဈေးမောင်နေရွာသွားလန်းကမိဆက်ခွားဆောင်ဈေးရက်ွက်ငါးဈေးနဲ့ရွှေစားဈေးတွေကိုစစ်ကောင်စီကရခိုင်လူမျိုးတွေဈေးသွားဝယ်ခွင့်ကိုကန့်သက်ထားတယ်လို့မောင်တော်ဒေသခံတွေကပြောပါရယ်။အဲ့ဒီဈေးတွေကိုရခိုင်တွေတွိုင်းရင်ဖန်ဆီးပြီးတော့စစ်ဆဲတာမင်းမြန်တာတွေအပြင်မတင်ခိုင်ရင်ဖန်ဆီးတာတွေရှိတယ်လို့ဒေသခံတယောက်ကပြောပါရယ်။မြို့မကငင်းတန်းဈေးကိုဇွန်လ4ရက်ကဈေးဝယ်ဖို့နဲ့ဖွားသိမ်းဖို့တွားရောက်ခဲ့ကြတဲ့ရခိုင်အမျိုးသားအမျိုးသမီး40ကျော်ကိုဖန်ဆီးစစ်ဆဲခဲ့တယ်လို့၄ဆခွားဆောင်ဈေးရက်ွက်5ဈေးနဲ့ဖြေစားဈေးတွေကိုလည်းရခိုင်လူမျိုးတွေဈေးဝယ်တော်လာခွင့်ကိုစစ်ကောင်စီတပ်ကတားဆီးထားတယ်လို့ဒေသခံတွေကပြောပါရယ်။မောင်တော်ကမွတ်စလင်ဈေးတွေကိုဈေးဝယ်ဖို့တွားရောက်ကြတဲ့ရခိုင်တွေကိုဈေးအဝင်လန်းတွေမှာစောင့်နေကြတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ဆေးတားဆီးနေတာလို့ဆိုပါတယ်။ဒါအပြင်မောင်တော်မြို့ပေါ်ကရက်ကွက်တွေကိုလည်းစစ်ကောင်စီတပ်သားတွေကချောင်းတခင်စစ်ဆေးတာတွေပြုလုပ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်အမျိုးသားပါတီ AMP ပါတီကလူငယ်ကောင်းဆောင်ဟောင်းကိုကံပါရီကိုစစ်ကောင်စီကအကြမ်းဖက်တိုက်ဖျက်ရေးအဥပဒေပုံမှ50ညနဲ့တရားစွဲဆိုပြီးဇူလိုင်လ5ရက်နေ့ကမရန်ကုန်ခရိုင်တရားရုံးမှာပထမဆုံးအကြိမ်ရုံးထုတ်စစ်ဆေးခဲ့ပါတယ်။ကိုကံပါရီကိုယုံတင်စစ်ဆေးတာဟာခဏလေးပဲကြာပြီးဘာရီစစ်ဆေးမင်းမြန်းနေဆိုတာကိုမသိရသေးပေ။အကြံဖတ်ဥပဒေပုံမှ50ညနဲ့ပထမဆုံးအကြိမ်ဆွေးခဲ့တင်တာလို့ကိုကံပါရီရဲ့ဖခင်ကပြောပါရယ်။သူ့ကိုယုံထုတ်အပြီးမှာလှိုင်မျိုးမရဲစခန်းကနေအင်းစင်အချင်းထောင်ကိုပြောင်းရွှေ့ခဲ့ပြီးလာမယ့်ဇူလိုင်လ17ရက်နေ့ကိုထပ်မံချင်းဆိုထားတယ်လို့သိရပါရယ်။ကိုကံပါရီဟာမေလ31ရက်နေ့ညအချိန်မှာလှိုင်မျိုးနေကနေတခုမှရခိုင်လူငယ်တချို့နဲ့အတူစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတာဖြစ်ပြီးစစ်ကောင်စီစစ်ကြောရေးမှာနှိပ်စက်တာကိုခံခဲ့ရတယ်လို့သိရပါတယ်။သူဟာစစ်ကောင်စီအာဏာမသိမ်းမီအချိန်က ANP ပါတီထဲမှာတက်တက်ကြွကြွပါဝင်လှုပ်ကိုင်းခဲ့တယ်လို့လူမှုရေးလုပ်ငန်းတွေကိုလည်းလှုံ့ဆော်ခဲ့ပြီးအာဏာသိမ်းပြီးနောက်မှာတော့ပါတီကနေနှုတ်ထွက်ခဲ့တယ်လို့သိရပါတယ်။ပုံနာကျုံမြို့နယ်ရုံကုန်ကျေးရွာမှာစစ်ပေးဆောင်နေကြတဲ့စစ်ကြောတပ်အရေးဇနီးမောင်နှံတယောက်ဟာကျိုးစိတ်ချတည်ဆုံသွားခဲ့တယ်လို့သိရပါတယ်။တည်ဆုံသွားတဲ့ဇနီးမောင်နှံတယောက်ဟာပုံနာကျုံမြို့နယ်ရုံကုန်ကျေးရွာမှာစစ်ပေးဆောင်နေတဲ့ငကြီးကျုံကျေးရွာက16နှစ်အရွယ်အမျိုးသားနဲ့ပုံနာကျုံမြို့အလေးစုရက်ကွက်က16နှစ်အရွယ်အမျိုးသမီးတို့ဖြစ်ကြပါတယ်။တည်ဆုံသွားတဲ့အမျိုးသားဟာရခိုင်လူမျိုးဖြစ်ပြီးတော့အမျိုးသမီးဟာမရမကြီးလူမျိုးဖြစ်ကသူတို့နှစ်ယောက်ဟာလက်ထပ်ပြီး9ရက်လောက်ကြာမှကျိုးဆဲချတည်ဆုံသွားခဲ့တာဖြစ်ပါတယ်။သူတို့နှစ်ယောက်ဟာဇွန်လ30ရက်နေ့ကနေအိမ်ကနေပြောင်းဆုံသွားခဲ့ပြီးဇူလိုင်လ1ရက်နေ့မှာရုံကုန်ကျေးရွာအနီးတောင်ပေါ်ကသစ်ပင်တပင်ပေါ်မှာကျိုးဆဲချတည်ဆုံနေတာကိုတွေ့ခဲ့ရတယ်လို့လင်းယုံချေဖောင်ဒေးရှင်းကတာဝန်ရှိသူတယောက်ကနေဝင်စရာကိုပြောပါရယ်။သူတို့ရဲ့အလောင်းတွေကိုလင်းယုံချေဖောင်ဒေးရှင်းအဖွဲ့ဝင်တွေနဲ့ဒေသခံတွေကတည်ဆောင်ပြီးတော့တကြိုပေးခဲ့ရတယ်လို့သူကဆက်ပြောပါရယ်။သူတို့ဟာဘာကြောင့်အခုလိုအဆုံးသက်စီရင်သွားတယ်လဲဆိုတဲ့အကြောင်းရင်းကိုတခြားမသိရသေးပေမယ့်လက်ရှိရခိုင်မှာစာဝေးနေရေးကြတဲ့မှုများပြနေတာကြောင့်စိတ်ဖြစ်စီမှုများရာကနေအခုလိုတည်ကြောင်းကြံတာဖြစ်နိုင်တယ်လို့ရုံးကုန်ကျေးရွာမှာစစ်ပေးဆောင်နေတဲ့အမျိုးသမီးတယောက်ကနေဝင်စရာသတင်းဌာနကိုပြောဆိုပါရယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ကတော့မန္တလေးတိုင်းမိုးကုံမြို့အနောက်ဘက်ကျမ်းမှာတိုက်ပွဲကာလအတွင်းစစ်ကောင်စီတပ်သားတွေကဗန်တွေကိုဖောက်ထွင်းပြီးတော့ငွေသားနဲ့ကြောင်မြတ်တနာစုစုပေါင်းတန်ဖိုးတသိန်း1000ဝန်းကျင်ယူဆောင်သွားတယ်လို့တောင်အမျိုးသားလူမျိုးရေးတပ်မတော်ကထုတ်ပြန်ပါတယ်။တောင်ပြည်တမဟာနေစစ်တေတာမိုးကုံမြို့အနောက်ပိုင်းမှာတိုက်ပွဲကာလအတွင်းစစ်ကောင်စီတပ်ဟာ KBZ ဗန်နဲ့ CB ဗန်တွေဖောက်ထွင်းပြီးငွေသားနဲ့ကြောင်မြတ်နာတွေကိုယူဆောင်သွားခဲ့တယ်လို့သိရတာပါ။ဇွန်လ29ရက်နေ့က TNL နဲ့မဟာမိတ်ပူးပေါင်းအဖွဲ့တွေဟာစစ်ကောင်စီတပ်ဆွေးထားတဲ့ဒေါ်နန်းကြည်တောင်စခန်း၊ရွှေလိပ်ပြစခန်း၊ရွှေမြဝန်းစခန်းတွေကိုဝင်ရောက်တိုက်ခိုက်ရမှာစစ်ကောင်စီတပ်သားတွေကမြို့ထဲမှာရှိတဲ့တပ်ပြင်ရေးစခန်းနဲ့ဗန်တွေမှာထွက်ပြေးခွာအောင်ခဲ့တယ်လို့ဆိုပါရယ်။အဲ့ဒီနေရာတွေအထိလိုင်းလင်းတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သားတွေကသူတို့ပုံခွန်နေတဲ့ KBZ ဘဏ်နဲ့ CB ဘဏ်တွေကနေငွေသားနဲ့ကြောင်မြတ်နာတွေယူဆောင်သွားတဲ့အထောက်အထားတွေတွေ့ရှိခဲ့တယ်လို့
TNL ကထုတ်ပြန်ထားတာပါ။တအောင်းတမတော် TNL နဲ့ပူပေါင်းတကစစ်ကောင်စီတပ်ကိုလိုင်းလံရှင်းလင်းတဲ့အခါငွေသားနဲ့ကြောင်မြတ်သားတွေဖောက်ထွင်းဆောင်သွားတဲ့ဆိုတော့အထောက်အထားတွေတွေ့ရှိရပြီးစစ်ကောင်စီအလောင်းတယောက်ချင်းစီရဲ့ကြောဘိုးအိတ်တွေမှာလေငွေသားသိန်း90နဲ့ကြောင်မြတ်ဒနာတွေတရှိခဲ့တယ်လို့ဆိုပါရယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဗြိတိန်ပါလီမန်ရွေးကောက်ပွဲမှာအလို့သမားလေဘာပါတီဟာတောင်ပြိုကမ်းပြိုအနိုင်ရခဲ့ပြီးကွန်ဆာဗေးတစ်ပါတီရဲ့ဆလီနေဂျာအုပ်ချုပ်မှုကိုအဆုံးသတ်နိုင်ခဲ့ပြီဖြစ်ပါရယ်။လေဘာပါတီစာအစိုးရဖွဲ့ဖို့လိုအပ်တဲ့ပါလီမန်အမတ်နေရာစုစုပေါင်း650မှာထောက်ဝက်ကျော်ဖြစ်တဲ့အမတ်နေရာ326နေရာကိုကျော်လွန်ကာအမတ်နေရာ412နေရာရရှိခဲ့ပြီးအပြည့်အသတ်အနိုင်ရရှိခဲ့ရလေးဖြစ်ပါတယ်။ဗြိတိန်အောက်လွှတ်တော်မှာအမတ်နေရာ650ရှိရာလေဘာပါတီကအမတ်နေရာ412နေရာကွန်ဆာဗေးတစ်တွေကအမတ်နေရာ121နေရာသာရရှိခဲ့ပြီးလစ်ဘရယ်ဒီမိုကရက်တွေက82နေရာရရှိခဲ့တာပါ။ရတုကနှုတ်ထွက်ခဲ့တဲ့ဝန်ကြီးချုပ်ဆုနဲ့ဟာဇူလိုင်လ5ရက်မနေ့ပိုင်းကအမတ်တစေတောင်းနေလင်းအပြန်ဖတ်မှာရွေးကောက်ပွဲရှုံးနေတာကိုလက်ခံခဲ့တယ်လို့ပြောဆိုခဲ့ပါတယ်။ဝန်ကြီးချုပ်ဟောင်းဆုနဲ့ဟာအမတ်တစေတောင်းနေလင်းနေအိမ်ကထွက်ခွာကဘန်ကင်ဟန်နန်းတော်ကိုသွားရောက်ခဲ့ပြီးဘယင်ကြီးနဲ့တွေ့ဆုံခဲ့ပြီးတဲ့နောက်ဝန်ကြီးချုပ်ရတုကတရင်ဝင်နှုတ်ထွက်ခဲ့ပါတယ်။ရွေးကောက်ပွဲအနိုင်ရခဲ့တဲ့လေဘာပါတီကောင်ဆောင်လေးဖြစ်ဝန်ကြီးချုပ်သက်လက်ဖြစ်လာမယ်ဆာကီရာစတာမာကအမျိုးသားပြည်လေထူထောင်ရေးကိုကတိကဝေးပြုခဲ့ပြီးနိုင်ငံဟာပထမပါတီတီဒုတိယထားရမည်လို့လဲထဲလာဂူတီပြုခဲ့ပါတယ်ရှင်။နိုင်ငံရေးသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နိုင်ငံရေးကထုတ်လွှင့်တဲ့သတင်းတွေကို www.nirinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နိုင်ငံရေးရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျမ်းမာရှင်လန်းကြပါစေရှင်။